ကျွန်တော်ဒီလိုပုံစံမျိုးကားတိုင်းမှာနော်အဲဒီမှာဒါလေးတွေပွင့်အောင်လုပ်တယ်နော်ဒါလေးပွင့်အောင်လုပ်တာဒီမှာလူကဒါအချိန်ကလူတော်တဲ့ခါကျတော့ motion ထိပေးလိုက်တယ်နော် motion မထည့်နေရ motion ထည့်နေရနော် motion ထည့်လိုက်ဆိုတော့သူကဟိုဟာတိုင်းတော့တာပေါ့နော်ထည့်လိုက်ပါတော့။ဒါကြောင့်ကျွန်တော်တို့အရင်ဆုံးစလုပ်တော့မယ်နော်။စလုပ်တော့မယ်ဆိုတော့ AA ဖွင့်မယ်။ AA ဖွင့်ပြီးရင်ဒီနေရာလေးမှာ mention နဲ့လာ။ mention နဲ့ပြန်ဒီမှာ desktop မှာ desktop မှာအဲ့ဒါ once copy ဒီမှာ version အဲ့ဒီနေရာမှာဒီ command ကနေတော့ကိုချတဲ့ဟာလေးရွေးယူပေါ့နော်။BG player ဒါ coffee sound လေ coffee sound နောက်ပြီးတော့ဗာလေးရုံးမယ်ဆိုတော့ဒီကောင်ရယ်ခါဟွန်းရယ် open နဲ့ဖွင့်လိုက်မှာရောက်လာပြီဆိုရင်ကျွန်တော်တို့ဒီကောင်ကို BG player ဒါတော့ original အတိုင်းတင်လို့မျိုးလာမှာပေါ့နော်ဒါ background ပေါ့အဲ့ဒီမှာကျွန်တော်တို့ဒီကနေပြီးတော့တစ်လာနှစ်လာတော့ကြည့်လိုက်ပေါ့နော်နှစ်ကဘယ်သူလဲတစ်ကဘယ်သူလဲနော်အဆင်ပြေမယ်လို့နော်တော့ခံခွေးကြီးကအေးကဒီလိုပြပါလားဒီလိုဒီလိုတန်တန်တက်တော့ဒုခန်းမှာဒုခန်းအခြေကြီးပဲနှစ်ခန်းနဲ့ဒီကရုံဖွင့်ထားတယ်ရုံဆိုတော့အခြေကြီးဒါလည်းနော်နောက်ဒီကောင်ကပါလဲပေါ့ဒီကောင်ကျွန်းနေတယ်2ကိုထည့်မယ်ဆိုတော့ဒီမှာညနေလိုက်နော်2ဒီကောင်လေးထည့်မယ်ဒါကြောင့်ဒီကောင်ကိုဒီအပေါ်မှာတင်ပေးပါနော်အပေါ်မှာတင်ပေးတော့နောက်ကျွန်တော်ရွှေ့ပါနော်မလိုအဲ့ဒါနေရာလို့တင်ပေးတာဒါသူဝင်တော့ပြီနော်ထိရှင်းနေကြည့်အာမင်းဒီကစားနေရcontrol ရယ် shift ရယ် d ရယ်နဲ့မလိုတဲ့အပိုင်းကို delete လုပ်ပြီးနောက်ဒီကနေပြီးတော့လဲဖြတ်ထုတ်ပါနော်ဒီလောက်ထိဖြတ်ထုတ်လာမယ်ဒီလောက်ထိပါနော်ဒီကောင်ကမလိုချင်ဘူးပေါ့ control ရယ် shift ရယ် d ရယ်နှိပ်လို့ရသလို edit ကနေပြီးတော့လဲ display layer နော်ဒီကောင်လေးကို select ပြီးတော့ edit clear နော် clear တချင်မရှိတော့ဘူးရှိတော့ဆိုရင်ကျွန်တော်တို့ကဒီကောင်နဲ့မြင်အောင်ဆိုပြီးတော့ t opacity ပေါ့နော် opacity short တော်တဲ့အခါကျတော့ကားလာတဲ့ဟာကိုကျွန်တော်မြင်ဒီနေရာကြီးကိုကျွန်တော်ဆွဲလာအောင်ဟုတ်ဘာသာပြရလားအင်းမမဟုတ်ရောင်းပြတာရောင်းပြတာ
ရပါကြီးမလားအေးဒီကောင်ဘာသာဘာအဆူပြီးတောက်လခါရခါလခါရရမြောက်ဦးပြန်ဆင်းလဲဟုတ်လားရပါသူထပ်ပါလို့တို့ပါသူလောက်ရမှာနော်ဒီကောင်တော့ဒီကနေ့တိုင်တာဟုတ်လားဒီကနေ့တိုင်တော့နော်တိုင်မယ်ကြဒီမှာအချိန်ပေးရမယ်ကျွန်တော်တို့ဒါကြောင့်ဒီကောင်ကိုပြန်ပြီးတော့သူ့ကိုတရားရခဏုံးချနော်တရားရခဏုံးချပြန်ရင်ဒီကောင်ကို precompose လောက်မယ်layer နေပြီးတော့အာ precompose keyboard ဘာသာ control shift c ပေါ့နော် control ရ shift ရ c ရနေလိုက် precompose နဲ့ဒီနေရာမှာ level attributes ဒီကောင်ရွေးပေးနော်ဒီကောင်မရွေးနဲ့နော်ဒီကောင်ရွေးမှန်းရွေးပြီးတော့ဒီမှာနာမည်ပေးလိုက်ပါနော်ဘောနော်အာ okay နဲ့လာကြာရင်ဒီထည့်ရောက်သွားပြီပေါ့ဒီထည့်ရောက်သွားပြီဆိုရင်ကျွန်တော်တို့ကဘာလို့ပြရမလဲဆိုရင် green screen ဖြောက်ပေးရအောင်နော် green screen ဖြောက်ဖို့တည်းသူ့ကိုနှစ်ချက်နဲ့ပြနော်နှစ်ချက်နဲ့ပြတော့ဒီကောင်လာမယ်အာဒီကောင်လာပြီရင်ကျွန်တော်တို့ကအဖက်ကနေပြီးတော့ကျွန်တော် key ကနေပြီးတော့ key light 1.2 နော်ဒီကောင်လေးကိုလာမယ်မလာခင်ကျွန်တော်တို့ sorry ဒီကောင်လေးကိုမလုံးနိုင်အောင်ကျွန်တော်တို့ကဒီကောင်လေးကိုအာမလိုတန်းနေရာလိုတန်းနေရာဖြတ်ထုတ်ပြအောင်နော်အောက်ဖက်ကညင်ရဆိုတော့ကျွန်တော်မယူဒါအလင်းအမောင်လဲတယ်ညင်ရမနော်ဒီကောင်ကနော်အလင်းအမောင်တာကြံမှောင်တယ်ဟုတ်လားဒီမှာလင်းတယ်လင်းတဲ့ဟာဖြတ်လို့ကောင်းတယ်အဲ့ရောက်မီးတယ်ဒလောမတွေ့ဘူးလားဟုတ်ပါလေကျွန်တော် green screen ကျူတော်ရည်လေးကြည့်လို့ရှိအဲ့ဒါအဓိကမိပဲအဲပြီးရင်ဒီကောင်လေးရောအလင်းမောင်နည်းနည်းတင်ပေးလိုက်မယ်ကျွန်တော်ကအလင်းတင်မယ်ဆိုတော့အဖက်ကနေပြီးတော့ color correction ကနေပြီးတော့ crops နဲ့နေပြီးတော့တင်မယ်နော်တင်ပြီဟုတ်ပြီကျွန်တော်ဒီမှာအလင်းမောင်ရှိတာအဖက်ထစ်တာနဲ့မထစ်တာနဲ့ဒီလိုမျိုးတွေရလာတယ်နော်ဒီဘိုင်းကိုပဲအသီးသန်းတင်ခြင်းနဲ့တင်လို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီလောက်ပဲတင်လာမယ်ပြီးရင်ကျွန်တော်တို့ဒီကောင်လာမယ်နော်ဒီကောင်လေးကိုတရှင်းထည့်လိုက်ပါဒီနေရာလေးမှာတရှင်းထည့်လိုက်ဒါဆိုရင်မောင်တဲ့နေရာမောင်တဲ့နေရာဒီမှာမောင်တဲ့နေရာမရှိဘူးဦးရန်ယူလိုက်လေဒီမှာဆိုရင်ကျွန်တော်ကြည့်လိုက်နော်ဒါလေးကใหญ่นะเดี๋ยวเราพอพอป่วยแล้วเราดูครับก็อืมดาเลยก็เราก็จะมาทําดาวนะดาวก็เราก็บาลงไปยังมั้ยแผ่ไปยังดีกองเลยเดี๋ยวขึ้นมาตัว100นะงาอย่างนั้นงาดีกว่า50ตัว0.7ดีกว่าတစ်ဆယ်ဒီကောင်အားအပေါ်မှာတစ်ဆယ်မထားနဲ့အပေါ်မှာတစ်ဆယ်မထားနဲ့50လောက်ထားခြင်းမ50ဒီကောင်ကတော့90ဒါတော့အရင်ဆုံး save လုပ်ထားမှာနော်ဘာကြောင့်ဆိုတော့ပြတ်သွားမှာဆိုတော့ control shift s မောင်းရင်ပြုတ်ကျသွားတာနော် control save s ဒါ desktop မှာကျွန်တော်တို့ curl ဆိုပြီးတော့နာမည်ပေးလိုက် curlကောဘနာ save လုပ်မယ်โอเคဒါပြီးရင်ကျွန်တော်တို့ဒီကောင်လေးကိုအဲ sequential grow နေရာမှာ -0.5 နော်အဲဒီလောက်ထားလိုက်မယ်နော် 0.4 လောက်ထားလိုက်မယ်ဒါ half color ကိုပြောင်းပေးလိုက်မယ်နော် half color ပြီးရင်ကျွန်တော်တို့ဒီကောင်လေးကိုပိတ်လို့ရမယ်ပြီးရင်ဆိုရင်ဒီကောင်လေးကိုဒီဘက်လာလို့ရမယ်ဒါဆိုရင်ဒီလိုခုနမျိုးသူကြံခဲ့မယ်နော်အဲဒါကတိုက်တယ်ဒီအနေနဲ့တိုက်တာအာဒီအနေထားဒီနေထားနောက်ပြီးတော့ဒီက pre compost လောက်ထားတဲ့အတွက်နေရာတွေကိုကျွန်တော်တို့ဒီတိုင်းကိုရွှေ့လို့ရတာပေါ့နော်ဒီအနေထားတွေကိုကျွန်တော်ထားအာဒီဒီကိုနောက်မှဟိုပတ်ပတ်ပင်တူနဲ့ကျွန်တော်လှည့်ပါဒါပြီးဒီကောင်လေး RPG ပလေးလေးဒါအဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီအစင်ထိရတော့ရတယ်အာဒီနေရာမှာဒီပန်တူကိုတော့မှာဒီနေရာလေးမှာထားပါဒီနေရာလေးထားမှာနော်ပြီးရင်ကျွန်တော်တို့ null object တစ်ခုလုပ်မှာအဲ null object တစ်ခုလုပ်ဖို့အတွက် null object ဆိုတာဒီလူကိုဒီမှာကာနန်ထည့်ပေးလိုက်မယ်နော်တိုင်တဲ့အခါကျတော့နော် layer new ကနေပြီးတော့ null object တစ်ခုလုပ်မှာ
null object ကိုလောက်ပြီးရင်ကျွန်တော်တို့ကဒီပေါ်ပေး position နော် position ဒီမှာရှာမှာဒီကော page တောင်းဒီနာလောက်ကနေစလုပ်မယ်တော့အဲပေး position ကို keep in ရှာမှာဒါလည်းရော v ဆိုတာဒီကောလေးပြောနော် shotgun နဲ့ v ဆိုတာကျွန်တော်ဒီမှာလာရှာမှာဒီမှာတွေ့လားအမေရောင်လေးတွေ့လားဒီမှာလေဒီမှာလေအဲကာအမေရောင်လေးမှာကျွန်တော်သူ့ကိုကဲလို့ရအောင်တော့ဒီမှာထားပေးတယ်ထားပေးလို့ရှိရင်ဒီမှာ page down 1 2 3ကျွန်တော်တော့4 5 6ဒီလောက်မှာတစ်ခေါက်လာချောင်းเนาะသူဆွဲလာခဲ့ပေါ့သူကအဲ့လိုဆိုရင်ဒီလိုမျိုးဆိုရင် gap ပါနေတယ်တွေ့လားဟုတ်ကဲ့ gap နေတယ်တွေ့လားအဲ့ဒီနေရာမှာပဲ gap နေတယ်အဲ့လိုမျိုး gap နေမှာကျွန်တော်တော့ရှင်းဆက်ပြီးလုပ်လို့ရအောင်ဒါကြောင့်မကတ်တော့ဘူးလေကျွန်တော်ကဒီကနေနောက်ထပ်တစ်ဆင့် four page ကိုတော့မယ်เนาะဒါမှန်ပြီးတော့ကျွန်တော်တို့လုပ်ပြရမယ်ဒီခါကျတော့ဒီလောက်မှာပေါ့နော်ဒီဘက်ကျတော့မမြင်အောင်ဆိုတော့ကျွန်တော်မှန်းလို့ရရည်လေအဲ့ဒါ page down page down ဒီမှာလေညာနော်ညာနော်ညာနော်ဒီကောင်တရားရင်အောင်ထားပါဒီကျွန်တော်တို့ဒီကောင်နောက်ထပ်ပါလို့ပြန်တယ်ဒီလူကိုကျွန်တော်တို့ကပိတ်ထားပြရမယ်နော်ပိတ်ထားပြမှအတန်ဝင်လို့ပဲကျွန်တော်ဒီလူကိုပိတ်ထားလိုက်တာအခုကကျွန်တော်တို့ဗာအဆင်းကိုလုပ်မလဲဆိုရင်နောက်ထပ်တစ်ဆင့်ကဒီမှာအဲဒီမှာအဖုံးဟာဒီဖက်လူကဒီအထက်ဝင်တော့တယ်လားအဲ့လိုပုံစံမျိုးကိုလုပ်မှာလုပ်မှာဆိုတော့ဒီလိုလာမယ်နော်အဲဒီတင်ဟင်းတာအတိုင်းပဲလိုက်လို့ကြည့်ပါနော်အဲကျွန်တော်တို့အဲ solid တစ်ခုယူလာ solid တစ်ခုယူမယ် control one နော် solid မှာကိုကြိုက်တဲ့ color လေးယူပါနော် solid နော်ပိတ်လိုက်ပေါ့သူတော့ဖူနန်ထားပါလားနော် control s save တကောလို့လာဒီမှာကျွန်တော်တို့အနီကက်ဆိုပြီးတော့ပန်တူလေးနဲ့ကျွန်တော်တို့ကတော့အမ်နောက်ဒီကောင်လောက်ပြီးမှကျွန်တော်ပြင်ပြီးတော့ရှင်းမယ်အဲ့လိုမျိုးပြောရမယ်ဒီတော့ဟမ်ဟမ်ပြန်ကျွန်တော်တို့ဒီကိုလောက်နော်နော်သူကတော့လေဆက်လက်ပြထားလို့ရှိရင်ဒီလိုမျိုးကြာတော့လေနော်ဖက်တာလေးနည်းနည်းပြင်မယ်ဒါကဘာလုပ်မလဲဆိုရင်ကအဖုံးလူကိုဒီကြားထည့်ကိုဝင်အောင်ဆိုရင်လုပ်တာဒီကြားထည့်ဒီကြားထည့်ဝင်မှသူကနော်အဲ့ကောင်ကိုဘယ်လိုလုပ်မလဲဆိုရင်ဖက်တာ F ဖက်တာမှာကြာတော့သူ့လောက်ထားလာမှာနော်ဖက်တာသူ့လောက်ထားလာတာပြီးရင်သူ့ကိုကျွန်တော်တို့ကဒီကောင်နဲ့ဒီ null object နဲ့ shape ပြလိုက်တဲ့အခါကျတော့သူက gap ပါတော့နောက်ထပ်keep in there နည်းနည်းရှင်ပေးရုံပဲတူပါနော်ဒီနာနန်းနေပြီးတော့ဒီကောင်လေးကိုကတ်မယ်နော်လိမ့်မြန်လုံးတော့ဒုံးကြီးနဲ့လိမ့်မြန်နဲ့ကတ်ပါသလိုအဲအဲ့လိုမျိုးပါနော်အင်းအတူတူပေါ့တဖော်တရားတွေကတော့အတူတူပဲနော်ဒါမှမဟုတ်ဒီ background plate ကိုကျွန်တော်ကနေပြီးတော့ control d control d ဆိုတာ ae မှာကြာတော့လေယာလို့ဂျူပီဂိတ်ပေါ်တော့ပေါ့နော်အဲ့ဒီကောင်လေးတစ်ခုကိုကျွန်တော်တို့ကအပေါ်တင်ပစ်လိုက်တယ်အပေါ်တင်ပစ်လိုက်တဲ့အခါကျတော့ဒီနေရာမှာ keyboard က f4 နဲ့ရတယ်ဒီလိုမျိုးပြောင်းတယ်တွေ့လားဒီလိုပြောင်းတယ်ကြောင်းတဲ့အခါကိုကျွန်တော်တို့ကဒီကောင်ကိုဒီကောင်ထဲမှာထည့်ပစ်လိုက်မှာနော်ထည့်ပစ်လိုက်တဲ့အခါကျတော့ဒီကောင်ကိုလာမယ်အဖာမက်လောက်လိုက်တယ်အဖာမက်လောက်လိုက်တဲ့အခါကျတော့ကျွန်တော်တို့ကအဲဒီကောင်ကိုအောက်ကဟာတွေကိုကျွန်တော်ပိတ်ထားလိုက်မယ်လောလောဆယ်ဒီလိုမျိုးတည်တံ့တစ်ခုဖြစ်သွားအမှန်ကဒီ layer ကိုကျွန်တော်ကဒီကောင်ထည့်ပစ်လိုက်တာနောက်တော့ဒီကောင်မရှိပြန်တဲ့ကျွန်တော်တို့ကဒီကောင်ကကာတည်တံ့ဒီမှာနော်နောက်တော့အခုနကဒီ background လေဒီကောင်ကနော်ဒီကြားထင်းမှာထည့်ရမှာလေအမှန်အရကားတစ်စီးတည်းကိုကျွန်တော်နှစ်စီးလောက်တယ်နှစ်စီးရဒီဘက်မှာအဖုံးလေးသီးတန်းတစ်ခုလောက်လိုက်တယ်အဲ့ဒီကားတစ်စီးကိုအဲ့လိုမျိုးလောက်တယ်ဒီအစင်းမှာနင်းနားလေတော့ပြရပြီ
ဒီတိုင်းလိုက်လို့ကြည့်ပေါ့အဲ့ခါမှပို့ပြီးတော့နားလည်လာတယ်ပေါ့နော်ကျွန်တော်ပြန်ပြီးတော့ရှင်းပြမယ်ဒီကောင်းတဲ့ဒီကောင်းနဲ့ဒီကောင်းနဲ့အလေးအတူတူဖြစ်နေရမှာဟုတ်ကဲ့အခုနဆောလေးမှာထည့်ပစ်လိုက်တော့ကျွန်တော်ဒီကောင်းလေးကိုကျွန်တော်ရာခိုင်နှုန်းချောကြည့်မှာတွေ့လားဟာကာကာနှစ်ထပ်မဖြစ်နေဘူးလားဖြစ်နေဆိုတော့ဒီဟိုဗီဒီယိုရဲ့သဘောတဘာဝအပြားလိုက်ပဲလေရှင်းမှာပဲမြင်ရတော့အဲအဲ့မှာကျွန်တော်နှစ်ထပ်လောက်လိုက်တဲ့ခါကျတော့ဟိုဘက်မှာကားတစ်စီးရှိတယ်ဒီဘက်မှာကားအဖုံရှိတယ်အဲ့အဖုံထဲမှာလူကအချောင်းဝင်တော့တယ်အဲ့လိုမျိုးပေါ့အခုဒီကောင်တရားရခဏပြန်ထားလိုက်ဒါဆိုရင်အဲဒီကောင်ပြန်လျှောက်ဒီကောင်ပြန်လာမယ်နော်အဲအဲ့ခါ mask ဖက်တာလေးလုပ်ပေးရမယ် M ကိုနှိပ်မယ်နော် mask part လုပ်ပေးရမယ် mask part mask part လုပ်မယ်နည်းနည်းသူ့ကိုအောက်ကနေလေးချောင်းကားနဲ့နေပြီးတော့သူ့ကိုလိုက်ပေးရမယ်နော်ဒီမှာ mass bar မှာ keeping ချမှာဒီမှာ keeping တလုံးရလာပြီเนาะ keeping တလုံးရလာလို့ရှိရင် page down နဲ့အလုပ်လုပ်ပေးရတယ် page down ဒီမှာကျင်ခဲ့တယ်တွေ့လားအဲအဲ့လိုမျိုးမကျင်ရအောင်ကျွန်တော်တို့တနည်းအရင်ဆုံးတနည်းလောရတယ်အဲ့ဒါကဘာလဲဆိုရင်ဒီ null မှာလာရှိပေးရတယ်ဒီကောင်လေးဒီကောင်လေးကို null မှာလာရှိပေးရတယ်ဒီမှာလာရှိပေးရတယ်အဲ့ခါကျတော့ page down နဲ့ဆိုရင်သူလိုက်တယ်တွေ့လားလိုက်တယ်တွေ့လားဒါမဲ့ကိုနင်းနေ mask ကိုနင်းနေနှင်းပေးလိုက်အောင်ပဲပေါ့เนาะမဖြုတ်လို့ရှိရင်သူဒီမှာကျင်ခဲ့တယ်တွေ့လားမတက်ပဲလို့ရှင်ဒီကောင်ကမတက်ပဲလို့ရှင်ဒီနားနဲ့မတက်ပဲအဲ့ဒါကြောင့်နားကိုယူရတဲ့အကြောင်းရနားလို့ပြောဒီကောင်တွေကိုထိပစ်လိုက်တယ်ကျွန်တော်တို့လူတွေကိုရောနှစ်ပိုင်းဖြတ်ပြီးတော့ထိပစ်လိုက်ဒီမှာပဲထိပစ်လိုက်တယ်အဲ့ခါကျတော့ဒုံးကျည်နဲ့ပါတော့တယ်လို့ပဲလေကျွန်တော်တို့အဲဒုံးကျည်နဲ့မိခိုးပါတော့တယ်လို့မျိုးဒုံးကျည်လိုက်ပါတော့အဲ့လိုမျိုးသွားလောက်တာနော်ရပြီရောဒါကြောင့်ကျွန်တော်တို့ဒီမှာအရင်ဆုံးချမယ်ဒီမှာတွေ့လားဒီကနေပြီးတော့စားထည့်တယ်လေကျွန်တော်တို့အဒီကောင်ဒါဆိုရင်သူ့မှာ position ဆိုတာရှိတယ်position နဲ့လုပ်လို့ရသလို mask bar နဲ့လည်းလုပ်လို့ရနော် mask bar ကျွန်တော်တို့ဒီကောင်အနည်းငယ်ဆွေးမှအဲဒီကောင်ကို page down mask bar လည်းနည်းနည်းတော့ line နှင်းပေးတယ်ဆိုတာဒီကောင်လေးတို့ line နှင်းပေးရနော်ဒါလည်းဆိုဒီလိုမျိုးဖြစ်တော့လို့ရှိရင်ဟိုမှာပေါ်နေတာပေါ့ဟိုမှာလေဟိုမှာမျက်ပံပေါ်နေတာပေါ့ဒါကားဖုံးလောက်ပဲလေအဲအဲ့လောက်ပဲလုပ်ပေးရဒီမှာကိပင်ဖန်ထားပေးတာဒီမှာဒါလေးသဘောပေါက်နော်ဒါအခြေခံရှိမှရတာဒါတော့အတိုးချော်လို့ရတယ်ပစ်တောင ထည့်ပစ်လိုက်လို့ရှိရင်မသိတာတော့နော်။ Okay ။ဒါပြန်ရတော့။ဒါဆိုရင်ကျွန်တော်တို့ဒီပြင်ချင်တာဆိုရင်ဒီတိုင်းအောင်လုပ်ကြည့်ရပါနော်။တွေ့လား။ကဲပါတော့ဒါတရားရခဲ့နော်။တွေ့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 လားနော်။တရားရခဲ့နော်။ဒီကောင်တရားရခဲ့နော်ပြင်ပြင်အောင်နော်။ Obviously ရော။ဒါဆိုရင်တသားရဖြစ်တာ။တသားရဖြစ်တော့တဲ့အခါကျတော့ကျွန်တော်လူလေယာဉ်ကိုခဏနဲ့ပြင်ပွင့်ချင်။တွေ့လား။ဒီကြားထင်းမှာဝင်ရမယ်တွေ့လား။ဟုတ်လား။အဲ့ခါမှဒီလိုမျိုးတိုက်လိုက်တာနော်ဒီလိုမျိုး။ဒီအဝါရောင်ကကျွန်တော်မတုံးဘူးလေ။ဒါမဲ့မင်းထက်အမြင်အောင်ပြတိုင်းနေပါတော့နော်ဒီကျွန်တော်တွေ့လားတွေ့လားအာဒီကောင်မရှိလို့ရှင်းရောကျွန်တော်ဘယ်လိုဖြစ်လဲဆိုတော့အလွတ်ကြည့်ပေါ့ဒီလူကဒီဖက်မှာလေကားဟိုဖက်မှာလေလေယာဉ်နှစ်ထပ်လေလူလေယာဉ်တစ်ထပ်ရယ်နောက်ပြီးတော့ကားလေယာဉ်ကျွန်တော်ကဒီကားလေယာဉ်အဖုံးကိုဒီဖက်ကိုတင်လိုက်တင်လိုက်ရတဲ့အကြောင်းရင်းကလူဒီကြားထဲမှာအဲဟိုဒီကြားထဲကိုဝင်သွားအဲ့ခါမှာတိုက်တဲ့သဘောမျိုးဒီကောင်ပွင့်အောင်လုပ်လို့ရတာလုံးလို့ရတဲ့နီလန်းတွေကတော့တယောက်နဲ့တယောက်တော့မတွေ့ရဘူးเนาะဒါမဲ့ကဘာမှာအသုံးများဆုံးသူနီလန်းပဲသုံးတာပေါ့သူတို့
အဲ့ဒီအောင်ဒူနီလန်ကိုကျွန်တော်တို့ကအကျွမ်းမဲ့ယုံကြည်တယ်ပေါ့အေးနဲ့ပတ်သက်လာမယ်ရှင်သူကဘိုယာဖက်ဘယင်တွေပေါ့ပြောမှာနော်ဒါဆိုရင်ကျွန်တော်တို့ဒီလူလျောင်ပြန်ပြီးတော့ကျွန်တော်ရေလုံးလေးပိတ်ထားမိတ်ထားပါမယ်အဲဒါဆိုရင်ဒီဖက်လာမယ်အဲ့လူလျာခဏလေးပြန်လာအခုဆိုရင်ကျွန်တော်တို့ဒီကားအဖုံးကိုလုပ်ပေးပြီးသားရေပေါ့ကားအဖုံးလုပ်ပေးပြီးသားရေဆိုရင်နောက်တစ်ဆင့်ပေါ့နော်နောက်တစ်ဆင့်ကဒီလူကိုနှစ်ပိုင်းပိုင်းပေးရမယ်လူကိုပြန်ဖွင့်ရမယ်ဒီနေရာလာမယ်နော်အဲဒီနေရာလေးလာမယ်လာတဲ့အခါမှာကျတော့ဒါကပုံမှန်လူလန်းချောက်မယ်လူတယောက်လန်းချောက်တယ်ပေါ့နော်ကျွန်တော်ကြည့်လာမယ်လန်းချောက်တယ်လန်းချောက်တယ်တိုက်လိုက်တိုက်တဲ့အခါကျတော့ဒီနေရာမှာကားနဲ့ဆုံတဲ့နေရာဆုံမဲ့နေရာလေးပေါ့ဒီနေရာလေးမှာဆုံပြီဟုတ်လားဆုံတဲ့အခါကျတော့ကျွန်တော်အဒီကောင်နှစ်ပိုင်းပိုင်းလိုက် control ရယ် shift ရယ် d ရယ်နှစ်ပိုင်းပိုင်းလိုက်နှစ်ပိုင်းပိုင်းလိုက်တော့ကျွန်တော်ဒီလိုမျိုးဒီနောက်ကဟာကိုကျွန်တော်အသေးလုံးပဲဂျေဘက်လုံးလိုက်ဟုတ်လား rapidly ထောက်မှာ time ပါအနည်းငယ်ပါ freeze frame နော်Freeze frame ဆိုတာအတိပ္ပယ်ကဂျပန်ဂျပန်လောက်လာတာပုံအရှင်ကိုအသေးလောက်လာတာဂျပန်တည်းမှာအသေးဖြစ်တယ်တိုက်နေတယ်လားမလှုပ်တော့ဘူးလေမလှုပ်တော့မှပဲကျွန်တော်တို့ကသူ့ကိုရှိတ်ပေးရတယ်နော်ဒီကောင်ကိုဒီကနေပြီးတော့ရှိတ်ပေးလိုက်တယ်ဒီဘိုကျော်အပေါ်ပိုင်းပေါ့နော်ဒီကောင်ကိုနော်နဲ့ရှိတ်ပေးလိုက်အဲ့ဆိုတော့ဘလို့ဖြစ်လဲဆိုတော့ page down သူမလိုက်ဘူးလားလိုက်တယ်ဟုတ်လားသူလိုက်တော့တယ်လားအဲ့ခါမှကျွန်တော်တို့ပြန်ပြီးတော့သူ့ကို animation လုပ်လို့ရတယ်ဟုတ်ပြီဒါကျန်ပုံအသေးဖြစ်သွားတဲ့အခါကျတော့ကျွန်တော်ပါပယ်ပင်တူကိုကျွန်တော်သုံးရတာပါနော်ပါပယ်ပင်တူပါပယ်ပင်တူဆိုရင်ကျွန်တော်တို့ဒီနေရာမှာတချင်နေမှာဟုတ်လားဒါကျန်ပါပယ်ပင်တူဒီမှာသူပြပြင်ချတာနောက်ဒီနေရာထဲမှာတချင်ချနော်ဒီနေရာထဲမှာတချင်ချနော်ဒါကျန်ကျွန်တော်ဒီကောင်လေးနဲ့ဟောက်ဆွဲတဲ့ပြေရန်ထိုးလိုက်တယ်ထိုးလိုက်ဒီလိုမျိုးထိုးလိုက်ပေါ့နော်နောက်တော့ page down ဒီလိုမျိုးလောက်လိုက်အဲ့ဒါ motion block ဖွင့်ပြရမှာဒါမဖွင့်လို့ကျွန်တော်ဒီမှာဒါဆိုရင်ကျွန်တော်တို့ဒီကောင်ကိုနောက်ထပ်တစ်ဆင့်ဒီကောင်ကိုဘာလုပ်ပြရမှာ page down လာမှာဒီကောင်ကိုနောက်ထပ်တစ်ဆင့်နော်ဘာလုပ်ပြရမလဲ p position position shift r rotation position ရဲ့ rotation shift r r ဆိုတာ rotation ပြောမယ်ဆိုရင်ကျွန်တော်ဒီကောင်ပြန်ဖြုံးမှာအာတလုံးတည်းနှစ်ရံ rotation သူ့ကိုဥမာပေါ့လေမယ်လေနည်းနည်းပဲလေမယ်လေပီပီဆိုတာပီကိုနှိုင်းလိုက်လို့ရှိရင်ပီပဲပေါ်တယ်လေအာကိုနှိုင်းလို့ရှိရင် rotation ပဲပေါ်တယ်အဲ့ဒါကြောင့်ပီကိုနှိုင်းတယ် shift r ဆိုတာနှစ်ခုလုံးကိုထားချင်တဲ့အတွက်ပေါ်ချင်တဲ့အတွက် shift a ဆိုတာကျွန်တော်တို့ဇင်ရံမှာသုံးတယ်ဒါလည်းသူ့အတူကောက်အတူကောက်ပြောမှကျွန်နှစ်ခုလိုချင်လို့ရှိရင် shift နဲ့တွင်းနှိုင်းတယ် a မှာဟုတ်တော့ shift r rotation ရော rotation ရော position ရောကျွန်တော်ပြင်ရှင်းပြposition ဆိုတာဒီဘက်ကိုပြန်လာအောင်မယ်ကျွန်တော် p ဝင်နှိုင်းမယ်နော် position ဆိုတာကျွန်တော်ထိုးထည့်လိုက်တယ်အင်းနော်ဒီမှာ descend ဒီမှာ descend ဒီမှာဆိုရင်ကွာတော့ရဟုတ်လားကွာတဲ့အခါကျတော့ပြင်ပြီးတော့ထိုးထည့်ပေးရတယ်အဲ့လိုမျိုးလုပ်တာလေနော်အဲ့ဒါ position rotation rotate ဆိုတာကျွန်တော်တို့ w နဲ့နေပြီးတော့နည်းနည်းလှစ်လိုက်တာပေါ့ပြောမှန်းနော်အဲ့ဒါလည်းတော့ page down နည်းတော့ဒီမှာလှစ်လိုက်တယ်အဲ့လိုမျိုးနေပြလာဒီမှာဆိုရင်ကျွန်တော်နည်းနည်းတော့လှစ်လိုက်တယ်အဲ့လိုမျိုးလုပ်တာနော်ဒါ rotate တော့အတူ keep in ချတာကျွန်တော်တို့လုံးသမားကိုသူကမှတ်ပေးတော့တယ်မြင့်တက်သွားတယ်ဒီကကာနာလွန့်အောင်လုံးလို့လေးရတယ်ကျွန်တော်လုံးထားတဲ့ဟာပုံစံမျိုးတမျိုးလုံးတဲ့ဆိုရင် position နဲ့ရွှေ့လိုက်ပေါ့ဒီကနေမှဒုံတိုက်တယ်ဟိုကို position နဲ့အဲဟိုအဝေးလေးလွန့်ပါတော့ပေါ့နော်အဲ့လိုမျိုးလုံးရံနေအတူတူပဲကျွန်တော်နောက်တစ်ခုလုံးထားတာဒီမျိုးဒီမှာပြန်ချတဲ့ဟာလေးလုံးထားအတူတူပဲပေါ့အဲ့လိုပုံစံမျိုးပဲလုပ်ရမှာအဲရပြီနော်အဲ့ဆန်သူ့ကိုကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတာဒီမှာဝင်တာတွေ့လားဒီမှာဝင်တယ်ဒီကောင်မရှိဘူးဆိုရင်ဝင်ပါမယ်မဝင်ဘူးလေအပေါ်မှာအလောကအလောဖြစ်နေတာရောအဲ့ဒါတဘာဝမကြတော့ဘူးဟုတ်လားအဲ့ကြောင့်မလို့ဒီထိမှဝင်သွားတယ်ခြေတော့ဟိုဘက်မှာကျွန်တော်ချပစ်လိုက်တယ်ကားနှစ်စီးကိုကျွန်တော်တစ်ဆက်တည်းလောက်ပစ်လိုက်မသိတာဘူးပေါ့နော်တကယ်တိုက်တဲ့အခါမှာကျတော့ဒါကြောင့်လူလျာဒီလျာကိုကျွန်တော်တို့က motion block ဖွင့်ပေးရမယ် keyboard ပေါ်က F4 နှိပ်လို့ရတယ်လို့ဒီကောင်ကိုလည်းနှိပ်လို့ရတယ်နော်ဒီနေရာမှာဒါ motion ဆိုတာဒီကောင်ကိုခေါ်တာ motion ဒါကြောင့်မဖြစ်သေးဘူးသူကဒီကောင်ကိုဖွင့်ပေးမှ motion ဆိုတာပေါ့အဲ့အဲ့ဒါတဘာဝကြတာလူဆိုတာတိုင်းလို့နေမှသူကနေတိုင်းပုံမှန်ပြင်းတယ်ကားတိုင်းပြီဆိုရင်ဒါ motion ပဲဒီကောင်ရွေလာ motion ရဲ့အတိတ်ပြောင်းရွေလျားတယ်သူကဒီကောင်ရွေလျားနေတဲ့အတွက်မှုံဝါဝါဖြစ်တယ်တိုင်းနေတဲ့အတွက်ဒီကောင်ကကြည်တယ်ဟုတ်လားဒီကောင်ကားသွားတယ်မှုံ
ရင်းတယ်လေသူကမြန်တယ်လေသူတော့ရနော်အဲ့ကောင် motion ဖွင့်ပေးရတယ်အဲ့ခါမှသူနဲ့သူနဲ့ကလိုက်ဖက်သွားအဲ့လိုမျိုးလုပ်ပဲနော်ဒါဆိုရင်ကျွန်တော်တို့အသင်ဖိုင်းကာဟွန်းကိုကျွန်တော်တို့ကာဟွန်းကိုအရင်ဆုံးထစ်ချင်လဲထစ်မထစ်ချင်လဲနေပေါ့နော်အစားမှကျွန်တော်တို့ထစ်မယ်ကာဟီကိုကြတော့ကျွန်တော်တို့ကာတိုက်တဲ့နေရာမှာထစ်ပေးရတယ်ဒီဟာကာတိုက်တဲ့နေရာပေါ့နော်ဒီဘက်မှာကျွန်တော်မတိုက်သေးဘူးလေဒီမှာတိုက်တယ်ဟုတ်လားဒီမှာတိုက်တယ်ဆိုတော့အခါကာဟီဒီကာဟီကာဟီကို LN နဲ့ချန်ထိုင်လို့ရှိရင်ဒီမှာမြင်ရတယ်ဟုတ်လားကာဟီကိုကျွန်တော်ဒီအကြီးနေရာဟာတိုက်တဲ့နေရာပေါ့ဒီမှာဝူဂျွန်းချော်ဆော်လိုက်တယ်လေမြင်ရနေမှာကျွန်တော်တို့အာကြည့်မယ်နော်ပြန်ပြီးတော့ဒီတော့တရားရအောင်ထားမယ်ဒါနော်နားလည်ပြီလားတော့ပါလားတော့ပါလားအဲအဲ့ဒါလွယ်လွယ်လေးအဲ့ဒါကိုဟိုပြမယ်လို့မရှိတော့တလားကြာတော့တယ်သူများကိုပြဖို့အတွက်တလားကြာတော့အဲဒါလွယ်တယ်ဟုတ်လားဒါတကယ်လည်းထီရောက်တယ်ဒီမှာကြည့်လိုက်အဲ့လေတကယ်တိုက်သလိုမျိုးလည်းထီရောက်တယ်မြန်မာပြည်မှာလိုမျိုးဥမာကာတစီလာတယ်ကျွန်တော်တို့အာကာတစီကိုတစ်ခေါက်ရိုက်လိုက်တယ်ကင်မရာရိုက်တာအဲ့ဒါအခက်ကြီးမှမဟုတ်တယ်ကောက်ကိုရိုက်တာလေရိုက်လိုက်တယ်ကောက်ကိုရဲထားပေးတယ်သူကင်မရာအရှိကိုရိုက်လို့ရှိရင်ကောက်ကိုရဲလိုက်တယ်ဟုတ်တယ်ဟုတ်နောက်ပြီးတော့လူကိုလေတော့ရဟာတခါရိုက်တယ်တခါရိုက်တယ်ပြီးမှအမှန်ကဒီလိုမျိုးလောက်လိုက်တော့မခက်ဘူးမခက်ဘူးကြာလည်းမကြောက်ဘူးလေဒါချင်းပြနေတာမလို့ကြာသွားကျွန်တော်တို့အများဆုံး5မိနစ်ပေါ့7မိနစ်ပေါ့အမြန်ဆော်ပလိုက်လို့ရတယ်အဲ့လိုမျိုးပေါ့အဲ့ဒါကိုသူတို့အုပ်ကိုတိုင်ကမလုပ်တာမြန်မာနိုင်ငံဒါဆိုရင်အတူတူမတွေ့ဘူးလားတိုက်တာနဲ့အတူတူပဲလေဒီကောင်ဆိုရင်ခြေတမ်းမယ်ဆိုရင်အာလူနေတာကျွန်တော်တို့ကတရုတ်ဆောင်မှမဟုတ်လားတရုတ်ဆောင်မဟုတ်ဘူးဆိုတော့ဘလို့ဥပမာပေါ့နော်နောက်ပြီးတော့ကိုစိတ်နဲ့လောက်တာမဟုတ်ဘူးအလုံးမဟုတ်ဘူးဒါကဥပမာတန်ခမ်းဆန်လောက်ပဲကျွန်တော်တို့ကယူတယ်ဆိုတော့အလုံးတကယ်လောက်တဲ့အခါမှာဒါတရားဆိုတာဒါတာပြောတာကိုမင်းသားကလည်းလုံးနိုင်တာအဲ့ခါမှာသူ့ကိုဒါတာကယူမှာပေါ့မဟုတ်လားဟုတ်တယ်တိုက်တာတပည့်ပဲဟာမင်းသားအဲ့အဲ့လိုမျိုးလဲအခုဒီမှာဆိုရင်ကျွန်တော်တို့ဥပမာကိုလိုချင်တဲ့ပုံစံကိုပြောပြမယ်မင်းသားကိုအဲ့ဒါဆိုမင်းသားရိုက်ပေးရမှာဟုတ်လားအဲ့လိုမျိုးပေါ့မင်းသားတရုတ်ဆောင်ပေးရမှာပေါ့နော်အဲဒါဆိုရင်ဒါအဲကင်မရာမင်းကိုလည်းကိုကညွှန်ကြားပေးရတော့ပေါ့နော်ဘယ်လိုရိုက်မယ်ဘယ်လိုလုပ်မယ်ဒါဆိုရင်ကျွန်တော်တို့ဒီပုံစံမျိုးကိုလုပ်တာဒါလည်းမပြီးသေးဘူးကျွန်တော်တို့ကအသေးစိတ်ကြောင်းအောင်လုပ်ရပေါ့နော်အသေးစိတ်ကြောင်းအောင်လုပ်မယ်ဆိုရင်ဗားလေကျန်တဲ့လက်ဆိုင်ဒီကောင်ပြန်ကြည့်ဒီမှာမင်ခွေးလေးတွေထည့်ရှင်နေကြံထည့်လို့ရတော့ဗောနော်နောက်ပြီးတော့ဒီမှာဒီကောင်လေးရောအဒီကလုံးအောင်ဒီမင်ခွေးလေးကတော့ကျွန်တော်တို့သက်သက်ထည့်ရင်လေးရတယ်မထည့်ရင်လေးရတာဗောနော်ဒီမှာပေါ့ဒီအဖုံးလေးဟားတော့တဲ့ဟာလေးလုံးရှင်လုံးရှင်နေကြံကျွန်တော်တို့ဒီမှာအဖုံးလေးဟားတဲ့ဟာလေးရှိတယ်ဒီကောင်ကဘယ်လိုမျိုး animation လုပ်မလဲဆိုတာမင်းတက်လက်ပြလေးကိုပြင်သလိုမျိုးဒီလိုမျိုးဒီကောင်ရလို့ရှင်မင်းတက်လက်ပြပြင်တယ်လေးမင်းကလက်ပြရတယ်ရတော့လေနော်ရနော်မင်းတက်မင်းကပညာလိုရင်လို့ကျွန်တော်ကတအားခင်တယ်အဲ့လိုမျိုးတက်လာဒါလေးကိုကျွန်တော် animation လုပ်မှန်းတာအဲ့လိုမျိုးဟာသူများဥစားကိုကြည့်ရင်သူများလောက်တာအသေးကိုအရှင်ဘလို့အဲဟုတ်တယ်အဲ့လိုမျိုးဟုတ်တာဟုတ်တာအဲ့လိုမျိုးကိုအညီကိုပဲလုပ်ရှင်ဟုတ်ကျွန်တော်တို့ကတက်လာဟုတ်ပြန်ကြည့်အဲ့ကောင်ကတသက်ဒီမှာ competition အသေးတန်းတစ်ခုယူလိုက်တယ်ဒီလိုက်ပြီးတော့ဒီနေရာရောက်သွားတယ်။သူက PNG ဆိုတော့ဖြတ်ပြီးသားလေ။ဖြတ်ပြီးသားဆိုတော့ကျွန်တော်နောက်ထပ်နည်းနည်းလောက်ပဲလိုက်ဖြတ်ပေးရတာပေါ့နော်။ဒါကတော့ကျွန်တော်လိုချင်တဲ့ပုံစံမျိုးပေါ့နော်။ကျွန်တော်ဒီကနေပြီးတော့ Bandolin နဲ့ကျွန်တော်လှစ်ထုတ်လိုက်တယ်။ဒီရောတစ်ခုကျန်ခဲ့တယ်ဟုတ်လား။ဒါလေးတစ်ခုကျန်ခဲ့တယ်။ဒါလေးကိုကျွန်တော်တို့ကဒီမှာ select ပေးတယ်ဒီကောင်လေးနဲ့ကျွန်တော်တို့ကဒီမှာ line shape တယ်။ဒါ rotate လေးမနေရပါနော်ဒီကောင် center point လို့ခေါ်တယ်ပေါ့နော် view center ဆိုတာဒီမှာသူ့ကို center ထားပြီးတော့သူကလှုပ်ရှင်တာလှုပ်လို့ရတယ်နော်လေ့ရှင်တာလေ့လို့ရတယ်အဲလက်ပြလေးနှစ်ခုကဒီမှာ center ထားပြီးတော့ဒီဘက်တစ်ခုဒီဘက်တစ်ခုကိုအာသူက null object နဲ့လှုပ်တယ်လေအဲ့မှာလှုပ်တာဒါဆိုရင်ကျွန်တော်ဒီကောင်လေးရသွားသူ့ကို control d နဲ့နေပြီးတော့လှုပ်ပေးလိုက်တာဟုတ်လား control d နဲ့လှုပ်ပေးလိုက်တာနှစ်ခုဖြစ်သွားနှစ်ခုဖြစ်တော့အရင်ရှိနေတဲ့ mask ကိုကျွန်တော် delete လုပ်လိုက် delete လုပ်လိုက်တဲ့အခါကျတော့ဒီကောင်လေးကအသေးတန်းတစ်ခုဖြစ်နေတယ်ကျွန်တော်တို့ကဒီကောင်လေးကတည်တန်းတစ်ခုဒီမှာကြည့်လိုက်ဟုတ်လားဒါလေးကိုတည်တန်းထားပေးလိုက်ကျွန်တော်တို့ကဒါကဘေဖက်လားညာဖက်လားဆိုတော့ဘေဖက်ပေါ့နော်ဘေဖက် left le left left ပေါ့နော်ဘေဖက်ဒါလေးကရောကျွန်တော်တို့ညာဖက်ဆိုပြီးတော့ယူမယ်နော်ဒီကောင်ကညာဖက်ဆိုတော့နာမည်ပေးလိုက်တယ်ကျွန်တော်ကညာဖက် r i n g h t right ညာဖက်ပေါ့နော်ညာဖက်ညာဖက်ဆိုတော့ဒီကောင်ကိုဒီကိုလာမယ်ဒီကိုလာပြီးတော့
ဒီမျိုးလုပ်လိုက်ဒါညာဖက်ကျွန်တော်နာမည်ပေးလိုက်ဟုတ်လားသူ့တို့က control G လုပ်တယ်ဒီကောင်လေးပေးလိုက်တယ်သူ့မှာ mask ပါလာတယ်ဒီကောင်ကြတော့ main အဓိကပေါ့နော် main နာမည်ပေးလိုက်တယ်အင်္ဂလိပ်လိုအဲဒီကောင်က mask ကို delete လုပ်ပြတယ်ဒီလုပ်ပြီးပြန်ကျွန်တော်တို့ဒီကနေ့ပြီးတော့ဆွဲလာတယ်ဆွဲလာတယ်ပတ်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 တယ်ဟုတ်လားဒါဆိုရင်လေယာတစ်ခုချင်းဒီကွဲတော့ဟုတ်လားဒါလည်းတစ်ခုအဲဒါလည်းတစ်ခုဟုတ်လားဒါကပါလဲညာဘက်ဒါကဒါကလက်တစ်ခုဒါအမင်းတစ်ခုမင်းအဓိကမင်းညာတစ်ခုဟုတ်လားဒါဆိုရင်၃ခုရသွား၃ခုရသွားတဲ့အခါကျတော့ကျွန်တော်တို့ကအပေါ်နှစ်ခုကိုဒီမှာသူ့ကိုဆက်လာပြီးတော့ဒီမှာဒီဟာပေါ့စင်တာပွိုင်းဒီမှာရောက်အောင်နော်ဒါကလည်းနောက်ထပ်တစ်ခုတော့မယ်ကျွန်တော်သူ့ကိုနှိမ့်လိုက်တော့စင်တာပွိုင်းဒီမှာရောက်အောင်အဲ့ဒီကောင်လေးဒီကောင်နဲ့ယူပေးရမှာနော်ဒီကောင်နဲ့တော့မယူနဲ့နော်ဒီကောင်လေးပန်ဘိုင်းတူအန်ခါပွင့်တူလို့ခေါ်တယ်။အဲ့ကောင်လေးကိုကီးဘောဘွားရှော့ကတ်သုံးရင်ဒီမှာလာထားပေးမနော်။အမ်ရှော့ကတ်သုံးပြီးတော့လည်းသွားရှင်သွားလို့ရတယ်။အန်ခါပွင့်တူရဲ့ရှော့ကတ်ကဗါရဲဝိုင်းနော်။ကျွန်တော်ပင်နေရာပဲရောက်နေပါစေဝိုင်းနေလိုက်တယ်။ဒီကောင်မရောက်တော့ဘူးလား။ရောက်သွား။ဒါဆိုရင်ဒီကောင်လေးပိတ်လဲဒီကောင်လေးတော့ထားမယ်ကျွန်တော်တို့။ဒီကောင်မှာစင်တာပွင့်မရှိဘူးလား။စင်တာပွင့်ကဘယ်မှာလဲဆိုတော့ဒီမှာရောက်မယ်။အဲ့ဒါကိုကျွန်တော်တို့ကဒီမှာလာထားပေးလိုက်နော်။ဒီမှာလာထားပေး။ဒါဆိုရင်သုံးခုမရတော့ဘူးလား။တယောက်တစ်ခုစီမဖြစ်တော့ဘူးလား။ဖြစ်တော့ရဖြစ်တော့ရဆိုတာဒီ main ကိုပဲကျွန်တော်တို့ကအောက်ဆုံးရှာပြန်လာတာဒီ right ကိုညာဖက်ပေါ့နော်ညာဖက်ကဟာဘေဖက်ကိုချိန်ရအောင်ဒီညာဖက်ကဟာဘေဖက်ကိုချိန်မှာ left ညာချိန်သွားတယ်ဒီကောင်နဲ့ဒီကောင်သူကဒီကောင်အလုံးလုံးလို့ရှိရင်ဒီကောင်ကတွဲဖြစ်သွားတယ်နော်ကျွန်တော်ကဒီကောင်ကတော့တီးတန်းလုံးလို့ရတယ်ဒီကောင်အလုံးလုံးလို့ရှိရင်သူကနှစ်ခုကတွဲပါတယ်ဟုတ်လားသူကချိန်ထားတဲ့အတွက်လေအဲ့ဒါဆိုရင် rotate လက်တဲ့အခါကျတော့ rotation tool ကိုယူပေးရတာပေါ့နော် debut ပေါ့ keyboard ပေါ့အဲ့ဒါဆိုရင် debut ဒါလေးကကျွန်တော်တို့လစ်လို့ရတယ်လေလေရဒါကဒီကောင်ကိုကျွန်တော်ညာဖက်ကိုလေးလိုက်တာပေါ့နော်ညာဖက်ကလေးတယ်ဒါကြောင့်ကျွန်တော်အဲ့ကောင်ကိုမလေးခင်ကျွန်တော်ဘေဖက်ကိုအရင်ဆုံးရှာလိုက်တယ်ရှာလိုက်တယ်ဟုတ်လားရှာလိုက်တယ်ရှာပြီးရင်ကျွန်တော်တို့ဒီနေရာမှာ keeping လေးရှာပေးရမယ်နော်ဒီလောက်မှာပဲကျွန်တော်ရှာမယ်10 second လောက်မှာရှာမယ် keeping ရှာမယ်လက်မှာသူက position shift အဟာနော် position အဲ့လိုမျိုးရတယ်ဒါမှ rotation တစ်မျိုးတည်းနဲ့ဆိုရင်လည်းလှုပ်ရှင်လေးလှုပ်လို့ရတယ် rotate လုပ်မယ်အဲနောက်ပြီးတော့ right မှာလည်းကျွန်တော်က r rotation လုပ်မှာ rotate လုပ်မှာเนาะကျွန်တော်ကဒီနေရာမှာဒီလိုမျိုးပေါ့ကလာတယ်ဆိုတာဒီလိုမျိုးအဖုံးအပြင်းမဖြစ်နေနောက်ခါမှဒီလိုမျိုးလန်တယ်အဖုံးတွေမျိုးကိုကျွန်တော်လုပ်လိုက်မှာเนาะနောက်နည်းနည်း one print တော့မှာ one print ဒီမှာကြည့်လိုက် print ဒီမှာကြာတာတည်းမမြင်ဘူးလေဒီမှာကြည့်လိုက်เนาะအဲဒါဆိုရင်ဒီကောင်ကိုကျွန်တော်တို့ကဒီမှာပြင်ချမှာเนาะပြင်ချမှာနောက်ထပ် print လုပ်လို့ရှိရင်သူကဒီကောင်ကိုကျွန်တော်ပြင်တက်လိုက်မှာ။နောက်ပြီးတော့ဒီကောင်ကိုပြင်ချလိုက်။အဲ့ဒါကျွန်တော်ဒီနှစ်ခုကမအဲ့ဗာဒါလက်ရပြန်လာလေဒီလိုပဲပြန်လာ။ဟမ်။နော်။နော်အဲ့လိုမျိုးစဉ်းစားပြီးတော့ဒီ rotate ရဲ့ position ရဲ့ 3D ဖွင့်ပေါ့နော်။တူကြတော့ဒီလက်ပြန်လေးကြတော့ 3D လေးနဲ့ပြန်လာပါနော်။ဒီလိုမျိုးလေ။အရင်ဆိုရင်ဒီလိုမျိုးမဟုတ်လား။ဒီလိုမျိုးလေကလာတဲ့ပုံမှန်အပြင်ကျွန်တော်ဒီလိုမျိုးလုပ်လိုက်တယ်။ဟာတော့အခါကျတော့ကျွန်တော်ဒီလိုမျိုးပြင်လုပ်လို့ရတယ်။ဒါတော့ဒီလိုမျိုးပြန်ချိုးလို့ရနော်အဲဒီလိုမျိုးပေါ့နော်နှစ်ထပ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီကောင်ရသွားတယ် animation ရသွား animation ရသွားတယ်ဆိုရင်ဒီမှာ account မဖြစ်နေဘူးလား account ဖြစ်နေတယ်အဲ့ဒီကောင်ကိုဒီ main ကိုကျွန်တော်တို့ကအပေါ်ဆုံးတင်ပေးမယ်နော် main ကိုအပေါ်ဆုံးတင်ပေးမယ်ဒီလိုမျိုးဒီဘက်ကရသွားနော်ဒါဆိုရင်ဒီဘက်ကဟာကိုကျွန်တော်တို့ဒီ main ကိုဒီ duplicate ပြင်လုပ်မယ်ဒါဆိုရင်နောက်ခံဟိုဘက်ဒီကောင်ရအနေရောင်တစ်ခုယူမယ်နော် mask ပါတယ်ဒီဒီကောင်ကို delete လုပ်ပြလိုက်တယ်ဒါတော့ main black လို့ပေးလိုက်မှာကျွန်တော်နာမည် DLSC ပဲ black နော် black ဟုတ်ပြီဒါကျန် black ပေါ့နော် black ဆိုတော့ကျွန်တော်ကန်တူလင်းလာကျွန်တော်ဒါ black ပေါ့နော်သူ့ကိုကြည့်လိုက်ပေါ့ဟုတ်လားဒါ black ပေါ့နော် black ကိုကျွန်တော်အောက်ဆုံးကိုထားပေးရမယ်လေ background လို့လည်းပြောတယ် black လို့လည်းပြောလို့ရတာပေါ့နော်သူက background ပေါ့နော်ဒါဆိုရင်အဲ့ဒီ background ကိုကျွန်တော်တို့ shape ပေးရမှာပေါ့shape မှာကြံဒီကိုလာမယ် shape မှာသူနဲ့အဲဒီကောင်ကို black ကိုနေပြီးတော့ lamp နဲ့တော့ shape ရမယ် lamp နဲ့ shape ရမယ်ဟမ် the view နဲ့အဲ့ဆန်ဒီကောင်ကဒီမှာနော်ဒီကောင် shape တာကျွန်တော် lamp ကိုလုတ်တဲ့အခါမှာကြာတော့အဲ့ဒီကောင်ရောမပါဘူးလားပါတော့ရပါနော်ပါတော့ရကျွန်တော်တို့ဒီကောင်ကိုကြည့်မယ်ဒီမှာဆိုဟားနေတာပေါ့ဟားနေတယ်ဆိုရင်ကျွန်တော်တို့ဒီ black ကိုပြန်လာမယ်ဒီကောင်လေးကိုနည်းနည်းလောက် v နော် v ဆိုတာဒီကောင် move to selection 2 position ကဆိုရင် move 2ပေါ့နော်ဒီကောင်ကကြာတော့ selection 2အာစီးလိုက်ရပါ
ိလိုက်ဟုတ်လားဒါကျန်မဟာတော့ဘောနော်ဒီကောင်နည်းနည်းလောက်ဆွေးချောင်းဒါ one frame ပြေးဆောင်နဲ့သွားတာနော်အဲ page တော့အဓိကဒီ page down page အနန်းတော့ပြရမယ်နော်အဒီဒီကောင်နဲ့ဒီကောင်နဲ့ပဲသွားရိုက်ပေါ့အဲ့လိုကျန်တော့ဒီ left ကိုနည်းနည်းလောက်အောက်ချပေးမယ်နော်နည်းနည်းလောက်အောက်ချပေးတော့ဒီမှာကြည့်လိုက်ရပြီနော်ဒါကျန်ကျွန်တော်တို့เดี๋ยวออริจินัลซันดีไทม์เพียงหรอล่ะดาอะไรเนาะมินดามินมิงโหเจนเราออกเนเน่ชาไปมั้ยดิเลเมียวป่ะดาเมียวซันหัวเพียงอ่ะดิอะแน่อย่างปอนเนี่ยไม่กางป่ะเนาะดิเลเมียวลงมั้ยนะไปแล้วดิกองเล่เนเน่แล้วเจนดรอสสโลชิงไปได้ป่ะเนาะนะไปแล้วดิแลบก็เนเน่แล้วဒီကောင်တွေမှာ F ကိုနည်းလိုက်မှာဖက်တာဖက်တာမှာကြတော့နည်းမှာကျွန်တော်ကဖိုးလောက်ပြေးပါမယ်နော်ရပြီအဲ့ဒါဆိုရင်ဒီကောင်လေးရော U U နည်းလိုက်ဒါကြောင့် keeping တခုအတူကပါနေပြီလေ keeping ပါနေပြီဆိုတော့ဒီ hook PNG ရောဒီကောင်ပိတ်လိုက်လို့ရပြီကျွန်တော်မတွေ့တော့ဒီလိုလာမှာဒီနေရာမှာလူတိုက်ပြီရောတိုက်ပြီရောတိုက်ပြီဆိုတော့လူကိုခဏလေးပိတ်ထားအောင်မယ်ကျွန်တော်မပိတ်နေရတယ်ခုပြန်ကြိုဒီမှာလာချပစ်လိုက်ပါနော်ဒီမှာလာချနေရနော်ဒါကြောင့်ကြီးနေတာပေါ့နော်ကြီးနေတယ်ဆိုတော့စကေးနဲ့သိပြအောင်ပေါ့နော်ကြီးတယ်ဆိုတော့စကေးဒီကောင်တဝဲသိမယ်ပေါ့တဝဲသိမယ်ဆိုတော့50ပေါ့တရားမှာတဝဲသိတော့50ပေါ့50များတယ်ဆိုရင်ဒီဒီကနေရှော့ပေါ့နော်ကိုချစိုးရှော့ပေါ့နော်သူ့ကိုအနီးကယူပေးရမှာအနီးကယူပေးရမှာအနီးကယူဒါကလိုင်းတန်းကိုကျွန်တော်နှင်းပေးရမှာပေါ့နော်ဒီမှာလိုင်းတန်းတွေ့တာလမ်းထဲအောင်ဒီလိုမျိုးနှိပ်ရအောင်ပြီးရင်ဒီနေရာမှာကျွန်တော်တို့ကဒီကောင်လေးကိုပင်နေရာမှာသူကဟိုဟာလှုပ်လဲပေါ့ကြည့်ပြရတော့ပေါ့နော် animate လှုပ်လဲပေါ့ဒီကောင်ကိုချိန်ပေးမယ်ဒီတားလေးဒီကောင်ကိုကျွန်တော်တို့ကဒီမှာ opacity နဲ့ show လို့ရတယ်သူမောဒီကနေပြီးတော့ control shift d delete နှုတ်ပြီးတော့ဒီကောင်ကိုတလိလောက်ပြလိုက်လို့ရှိရင်လည်းရတာပေါ့နော်ဒီနီးလန့်လည်းသုံးလို့ရတယ်ဒါပေမဲ့ကျွန်တော်နောက်ထပ်တနည်းက ठी keyboard ဘွား ठी ကိုနိုင်မယ် opacity လို့ခေါ်တယ်ပေါ့နော်တရရခဏုံတရရခဏုံဘာလို့လဲဆိုတော့ဒီနေရာမှာသူကတိုက်တဲ့နေရာတိုက်တယ်ပေါ့နော်ဒီမှာတိုက်တယ်ပေါ့သူတိုက်တယ်ဆိုတော့ဒီကောင်ကိုကျွန်တော်တို့ line နှင်းပေးရမှာသူ page up ဒီမှာသူဒါပေမဲ့သူကမရှိပေးရသေးဘူးလေမရှိရသေးဘူးသူကနော်အဲကျွန်တော်တို့ဒီကောင်လာမယ်လာပြီးတော့ဒီမှာလာရှာရနော်ဒီမှာလာပွင့်အောင်ပေါ့နော်ဒါအရှိကဟာကိုကျွန်တော်တို့ကဘာလို့ပြရမလဲ opacity page up page name နဲ့ opacity ဘယ်လောက်လဲ0 0ပေါ့နော်0ဆိုတော့မမြင်ရတော့ဟုတ်လားဒီနေရာရောက်မှသူကပွင့်အောင်လေလူနဲ့တိုက်တဲ့ခါမှကျတော့သူက quality တော့ကြာဒါဆိုရင်ကျွန်တော်တို့ဒီကောင်ကိုဒီတိုင်းပဲထားမှာမဟုတ်ဘူးပေါ့ color correction လုပ်ရမှာနော် color correction လုပ်မှဒီကောင်နဲ့ဒီကောင်နဲ့အသာတူလို့ရမယ်အသာမတူခင်ကျွန်တော်တို့ကမလို add နေရာလေးတွေထိထုတ်ပလိုက်ထိထုတ်မှကျွန်တော်သူ့ကို select ပေးပြီးတော့ပန်တူလေးနဲ့ကျွန်တော်တို့ထိထုတ်လိုက်ဒီတော့လားကျွန်တော်တို့လိုချင်တာအပေါ်လိုချင်တယ်ရတာအောက်ရတယ်ဒါဆိုရင်ဘာလို့ပြရမလဲသူရော M ကိုနှိမ့်မယ် Mass add to ဘာလို့ပြရမလဲ subtract ဒါဆိုရင်အပေါ်မရတော့ဘူးလားဒါဆိုရင်ကျွန်တော်တို့ထိထတာတီးရတာပေါ့နော်မတီးအောင်ဘယ်လိုလုပ်ပြရမလဲထိထတာဖက်တာပြရမှာဖက်တာမှာအနည်းဆုံးကျွန်တော်တို့က20လောက်ပြချင်းမယ်လိုလိုမင်းမင်းဒါဆိုရင်ရော့ဆက်သွားရင်ရော့ဆက်သွားရင်ဆိုတော့ဒီအတန်းရောညင်သွားရင်ပေါ့နော်ဒါဒီဖက်ကအခုံးလေခုံးမောပွင့်သွားဒါကြောင့်ဒီကောင်ကိုကျွန်တော်တို့ color correction လုပ်ဖို့အတွက်ပေးသွားမလားအဖက်ကနေပြီးတော့ color correction ကနေပြီးတော့ crops ဒီမှာ color correction ရဲ့သဘောတဘာဝဒီကောင်ကအစိမ့်ရောင်များတယ်ဒီကောင်ကအစိမ့်ရောင်နေအနီရောင်များတယ်အနီရောင်များတဲ့အခါမှာကြာတော့ဒီကောင်ကရက်ကိုဘာလုပ်ပြမလဲ short sharp ပေးမယ်နည်းနည်းလောက် short sharp လာမယ်နည်းနည်းလောက် short မတူတော့ဘူးလားတူတော့မယ်နော်ဒါကြောင့်ကျွန်တော် green ကိုနည်းနည်းလောက်တင်ပေးလိုက်မယ်ကျွန်တော်တင်ပေးလိုက်တော့နည်းနည်းတူသွားနောက်ထပ်ကျွန်တော် blue ရောအဲဒီလောက်ထားပေးလိုက်မယ်နော်ထားပေးလိုက်တာနောက်တော့ RGB မှာနည်းနည်းလောက်တင်ပေးလိုက်တယ် RGB ဆိုအလင်းအမောင်တင်ပေးလိုက်တယ်ဒီကောင်လင်းရတယ်ဖြစ်လိုက်တော့ဒီကောင်တင်ပေးလိုက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့အဆင်ပြေပြီလားကြည့်လိုက်မယ်နော် motion blur ဖွင့်ပေးရအောင်မယ်ဒီကောင်နော်ဒီကောင်အနေပြီးတော့ motion blur ဖွင့်ပေးလိုက်တယ် motion blur ဒီကောင်က motion blur ဖွင့်ပေးလိုက်နော်
မွှင်မလို့ဖွင့်ပြလိုက်တော့ဒါကမချက်ရသေးဘူးနော်မချက်ရသေးဘူးဆိုတော့မွှင်ကအလုံးမလုံးဘူးရှိပ်ပြရမယ်ရှိပ်ဖို့အတွက်အဲဒီကောင်ကိုဟိုဒီကနေပြီးတော့နာနဲ့ရှိပ်ပြရအောင်နော်ဒီကောင်ကိုဒီမှာနာနဲ့ရှိပ်ပြလိုက်နာနဲ့ရှိပ်ပြလိုက်တော့သူကလိုက်တော့ပေါ့လိုက်တော့ပေါ့သူနော်အဲ့ဒီခါမှကျွန်တော်တို့ကရွေးလျားတဲ့အရာဝတ်ထုမှမွှင်မလို့ဖွင့်လို့ရတယ်ဒီလိုမျိုးဖြစ်တော့ဘူးလားမွှင်မလို့ဖွင့်ရမဖွင့်ရဟာသူကအသေးရောမွှင်မလို့ဖွင့်လို့မရဘူးအရှင်ဘယ်မွှင်မလို့ဒါအရှင်ဖြစ်သွားတဲ့အခါမှာမွှင်မလို့ဖွင့်တော့တကယ်ပွင့်တော့သူတို့မသိရဘူးတွေ့ရတယ်ပေါ့နော်ဒါလေးလုံရပြီဆိုရင်လက်ပြာနဲ့အာခွေကြတာလို့ပေါ့နော်ဟိုတောင်ပင်လေးတွေရောဟိုမြတ်တောင်ပင်လေးတွေရှိရ PSD တို့ပြန်ကြည့်တော့အဲ့ဒါလေးကိုကိုကပြန်ပြီးတော့လှုပ်ချင်တယ်ဒီသဘောတရားပေါ့နော်ဒါမှမဟုတ်အရှင်တို့ပြရတာပေါ့အေးကအစုံရတာပေါ့မတည်းအဲ့ဒါရောကဘာမှနံပါတ်1 editing software လေးရိုက်ပါနော်အဲ့ဒါဒီကောင်นำแผ่นกล้วยเล็กๆลงมาฉันแท้ลงเลยอ่ะเนาะฉันก็แล้วฉันก็ตลอดเลยก็ไม่ส่งดอกล่ะส่งดอกเลยป่ะตะบาว่าจ้าล่ะเนี่ยเนาะดาอาจจะมาป่ะดาป่วนรอตะคอกเราจิมั้ยเดี๋ยวก็ได้เนาะแผ่นกล้วยเล็กๆลงมาด้วยฉันก็แผ่นกล้วยเล็กๆกว่าที่ตั้งอินเทอร์เน็ตมาชาร์จได้อ่ะแผ่นกล้วยก็เราชาร์จจิมั้ยเนาะที่มาชาร์จဒါကြတဲ့ခါတည်းကြရှာရတာခက်တာပေါ့ရှာရတာခက်တဲ့ခါကျတော့ကျွန်တော်တို့ကိုတန်ဖန်တီးရမှာပေါ့နော်ကိုတန်ဖန်တီးဖို့အတွက်ဒီကိုလာမယ်ဒါက glass optical particular ရှိတာမျိုး particular ကျွန်တော်ကြည့်တာ particular particular trapco particular ဒီပါနော်အဲ့ဒီကောင်လေးနဲ့ကျွန်တော်တို့လုပ်လို့ရတော့အာတသက်ဒီ cc particle wall နဲ့လည်းလုပ်လို့ရတာနော်ဒါဆိုရင်layer တော့မနော်layer မှာ new one နေပြီးတော့ solid မှာနေပြီးတော့ glass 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 ကို okay နေလိုက်။ဒါကြောင့်ဒီနေရာမှာ effect ကနေ simulation ကနေပြီးတော့ cc particle wall ဒီကောင်လေးနေလိုက်။ဒါကြောင့်ဒီလိုမျိုးရတော့ဒီမျိုးရတော့ကျွန်တော် grey guide စနေနေရာမှာကျွန်တော်တို့က flow နေရာမှာ producer ထုတ်ပြလိုက်။ဒါကြောင့် flow ပြောင်းသွားပါတော့။ဒီအောက်ကဟာလေးပြောင်းသွားပါတော့3D ဆိုတော့producer ဖြတ်ပွင့်ပြလိုက်တယ်။ဒါကြောင့်ဒီနေရာမှာ motion ပါရယ် grey position ရယ်ဒီနောက်ထပ်ဒီအောက်ကဟာလေးတော့ဖွင့်ပြထားမှာနော်ကျွန်တော် sign number battery လာ battery number producer ကျွန်တော်အကုန်လုံးဒီကောင်လေးဖွင့်ပြမှာ phase တော့phase velocity ဆိုတာ expose ဒီကောင် expose ထားမှာနောက်ပြီးတော့ဒီနေရာမှာနောက်ထပ်တစ်ခုကparticle one man particle เนี่ยมา line ဒီမှာ particle type line เนี่ยมาကျွန်တော်တို့อ่ะ try particle ဒီလိုမျိုးဖြစ်သွားပါဘောเนาะဒီမျိုးဖြစ်သွားဆိုဒီအယောင်ကကျွန်တော်တို့อ่ะမှန်အယောင်ထားပေးရမှာဘောเนาะမှန်အားဒီကောင်ရောကျွန်တော်မှန်ဆိုတော့ဒီအယောင်လေးပေါ့เนาะဒီအယောင်လေး okay ထားမှန်းတော့အဲ့ဒီအယောင်ကိုနှိမ့်မှန်းနောက်တော့ဒီသူကဒီအယောင်လေးဖြစ်အောင်เนาะမှန်သဘောတဘောကသူ about size လေးတယ်ကျွန်တော်တို့အခြေသေးလုပ်လို့ရတယ်ဟုတ်လားအကြည့်တယ်လို့ရရနော်အများကြီးတော့လည်းမကောင်းဘူးနော်ဒီကောင်လေးဒီလိုမျိုးထားမှန်းထားပြီးတော့ကျွန်တော်တို့ဒီကောင်လေးတွေရောဘယ်လိုမျိုးလုံးမလဲအားရဒီကောင်လေးတွေရောဘယ်လိုမျိုးလုံးမလဲအားရဒီကောင်လေးတွေရောကျွန်တော်တို့ဘယ်လိုမျိုးလုံးမလဲနော်အဲဒါလေးဒါကိုပိုင်းကိုချင်းကြည့်ပေါ့နော်ကိုအဲဒီမှာလေအဲဒါလေးတွေလုံးမှန်းကျွန်တော်တို့ကဒီကနေပြီးတော့အဲစပီးလုံးမှန်းနောက်တော့ဒီကိုလာထားမှန်းဒီကိုလာတော့အခါကျတော့ကျွန်တော်နည်းနည်းတော့ကျွန်တော်เล่นมาปะเนาะตัวพี่เนี่ยเราดิแพ้เปลี่ยนมาอ่ะแล้ว
ဟိုပြန်လာပြီးတော့ကျွန်တော်လိုရလိုရအတိုင်းတာပြောကျွန်တော်လေးပဲမှာ extra ဒီ extra တော့ဒီကောင်လေးတွေတော့ကျွန်တော်ကလေးကြည့်မယ်နော်ဒါအပေါ်ချမလားအောက်တင်မလားဘောနော်အဲဒါလည်းဟုတ်အဲဒီကောင်လေးတွေတော့ကျွန်တော် velocity ဆိုတာဒီလိုမျိုးဒါကျန်စူးနေစူးနေ velocity ရောကျွန်တော်တို့ကကိပင်ချလို့ရတယ်ကိပင်ချပြန်ဒါလေးမှာဆိုရင်ကျွန်တော်တို့ကအဲ velocity ကရှင်းပြလားနော်ရှင်းပြမယ်ပြင်မယ်ရှင်းပြလားမယ်ဒါကြောင့်ကျွန်တော်တို့နောက်ထပ်တော့ပြန်နောက်ထပ် explosion နေရာမှာကျွန်တော် side တော့ဘာတော့ကျွန်တော်အဲ live ဟာအဲ့တော့ဒါလည်းရောအရှင်းနေတူတော့ဗောနော်ဒါဒီမှာထားပါလေအရင်ဆုံးဒီမှာထားမယ်နော်ဒီကနေရောမှန်ကွဲတော့ကျွန်တော် position ဒီကောင်လေးတွေ1အကုန်လုံးပေးလိုက်ပါနော်။နောက်မလို့မှဖြတ်လိုက်ပါ။နောက် page ဒီကောင်ကတော့မှတော့ပြီးတော့ဒီကောင်လေးကိုကျွန်တော်အရှိန်အနေနဲ့လာရှိပါမယ်။နော်။ဒီကောင်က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 ဒီကစတေကပ်ဒီကပ်ရအောက်ချမလားနော်ဘောတက်မလားနော်ဘလော့စတီနော်ဒီကောင်လေးကပ်တီနော်ဒီကောင်လေးလေရောအဲဒါစူးတော့နော်စူးတာရီစစ်စတာနော်အခုကပ်တီဟာလားကပ်တီလောက်ထားမှာပြန်ထားလာမှာမလိုအရလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ရှစ်လို့ရအောင်နော်ကျွန်တော်လည်းတော့ assistant ပြန်ပြီးတော့ထားရှင်နဲ့ထား size extra တော့ floor တော့ try polygon size depth size depth size depth size ပါရောက်ထားမှာ both side both side ကတူနေနော် both side depth size က both side both sideဒီလောက်ထားပေးလိုက်မယ်အဲ size separation separation ဒီမှာဒီလောက်ထားမယ်ဒီမှာကြာတော့အဲဒီလောက်ထားမယ် next အဲဒါ copy ကျွန်တော်ဒါကြောင့်သူ့ကိုသူကရွေးလျားတဲ့ခံကြတော့ကျွန်တော် motion block ဖွင့်ပေးလိုက်နော်ဒီမျိုးဖြစ်တာတွေ့လားဒါကြောင့် motion block မဖွင့်ခင်ကဒီမျိုးလားဒီမျိုးဖွင့်ပေးလိုက်ဒါကြောင့်ကျွန်တော်တို့ရပြီလားကျွန်တော်ချိန်မယ်နည်းရောလေးလာပြီးတော့အဖက်တင်ထားလိုက်ပါအာဒီမှာFan preview character Wow အဲ့ဒီကောင်ကျွန်တော်ဖြတ်ထုတ်ပြန်တယ်သူမ opposite ပါနော်ဒါကြောင့်ဒီနေရာကနေတော့ကျွန်တော်တို့ဒီမှာထားမယ်နော်ထားပြီးတော့ဒီလောက်မှာပဲပေါ်မယ်ဆိုတော့သူ့ကိုဘာနဲ့ဖြတ်မလဲ control shift ဒီနဲ့ဖြတ်ထုတ်လိုက်လို့ရတယ်ဒါမှ opposite နဲ့လုပ်မယ်ကျွန်တော်နော် opposite ဒီဖက်လာမယ် page up ဒီဖက် back ဆုံးမယ်အဲ့ခါကျတော့မရှိရသေးဘူးအဲ့ခါမရှိဘူးဆိုတော့0ပေါ့နော် 0 မရှိဘူးဒီမှာကျတော့ထွက်သွားတယ်တွေ့လားအဲ့ကမှတဘောကြာတော့ဗောနော်အဲဒါဆိုရင်ကျွန်တော်နောက်ထပ်တစ်ခေါက်ပြင်ပြီးတော့ချိလိုက်ပါနော်ဒါမှအဒီကောင်လေးတွေနည်းနည်းတော့လိုက်ရှင်ချင်းကျွန်တော်ဒီလိုဘုံမျိုးဖြစ်နေတယ်လို့ဖြစ်နေစရာမလိုဘူးဗောနော်အဲဒီမှာလည်းအဒီအပြားကြီးတွေကမရအောင်အိတ်မလာဘူးမလာတဲ့အခါကျတော့ဒီဖက်လာမယ်ဒီဖက်လာပြန်ကျွန်တော်တို့ pass size 0အဲဒီလိုမျိုးရပါစံကျွန်တော်တို့ opacity ကို0ထားပါနော်ဟာလောက်ရှင်လေးရတယ်ဒါဆိုရင်အဲ့လိုမျိုးလေးရတယ်ဒီကောင်ကိုကျွန်တော်တို့နောက်မှချနေရတယ်အဓိကဒီအပြားကြီးတွေကိုကျွန်တော်ဖြောင်းနိုင်ဖို့လုပ်လို့ရပါနော်အဲ့ကောင်ကိုဘာနဲ့လုပ်မလဲဆိုကျွန်တော်တို့ sizeไซโคจิมะกราวิตี้เวโลสิตี
နှစ်ချက်ထိုးလောက်ပြန်ဟာဒါပြောလုပ်ငန်းထဲဝင်ရတယ်အဲ့ပါပါငငနဲ့ဝင်ပြီးတော့ဆောက်ဒီပါနော်မန်တနာဒီအဲ့ဒီအပြားကြီးလေးကိုဒီဘက်ဖြည့်ထုတ်ပြန်နော်ဟာဒီကောင်ကိုဒီမှာထားပါအဲ့ကောင်အကောင်ပြပါအကောင်အကောင်အပြားကြီးဖြည့်ထုတ်တာပါနည်းနည်းပါဟုတ်နာကြာပတိတော်ပေါ့ပါဘာလို့ကြာပြီမဟုတ်ဟုတ်နော် inherit velocity ဒီပါနဲ့အဲ့ဒီအပြားကြီးလေးကိုဒီဘက်ဖြည့်ထုတ်လိုက်နော်ဒါကြောင့်ကျွန်တော်ပြန်ပြီးတော့ကြည့်မှာပါနော်ဒါဒီသင်ခန်းစာရပါစေဒီကောင်ကိုအင်္ဂလိပ် version ကိုပြန်လို့ပေါ့နော်အင်္ဂလိပ် version ဒါသူလောက်ထားတာအင်္ဂလိပ် version ဒါကြည့်လိုက်ဒါရတယ်ဒါကစော်နဲ့မလားစော်နဲ့သူအဲ့ဒါရိုက်ပြထားတာရှိတယ်Hey, what's up? Andrew Kramer here for video. Check out the Bullet DVD on set. Careful. People embed him into the vehicle here. And the great thing about the puppet tool is it has motion blur. So we turn the motion blur on for that layer. And, you know, we kind of preview this. You can see a very interesting and intricate kind of animation as he gets hit by the car. So check it out. Man. So that's two year setting တိုင်းကိုဝင်လုပ်ပြလိုက်တွေ့ setting တိုင်းဝင်လုပ်ပြလို့ရှိရင်ဒီအောက်မှာသူအတိုင်းဒီမှာကြံခဲ့တဲ့ဟာရှိတာပေါ့အဓိကတော့ဒီနေရာလေးမှာ keeping နဲ့တည်းခြားပြီးတော့လုပ်တာပေါ့နော်ဒါကကျွန်တော်သဘောတရားပေါ့နော်ဒါလေးပဲပြောပြတာဒါကကျွန်တော်ဒီမှာရှိတာအဲ့လေလုံတတ်ပြီဆိုတော့ဒါအဲသူ့ဒီ tutorial တွေကသူ့အထက်ကိုအကုန်လုံးကိုနှိုက်ရတယ်ကွာအဲ့လိုပြပေးအေးဘယ်ရင်ပေါ့သူပြောမှန်းတယ်ကဘာမှာကျန်နာမည်အခြေဆုံးထဲမှာ top 10ဝင်တယ်သူကတက်ပြီးပါတယ်ပြီးတော့ရင်ခဏခဏခဏတော့ပြီးတယ်အဲမထုံးနဲ့မထုံးနဲ့တနင်္လာကျော်ကြီးရတယ်ဘာကြီးလဲဟာမကျော်မကျော်ကျော်လည်းပဲကျော်ဖူးနဲ့တော့မှကျွန်တော် run တာခဏပဲပါဒီမှာဖူးနဲ့အဲ့ဒါဆရာနိုင်တော့ပါလားနော်ဒါကော run တာထုတ်လိုက်ငါထုတ်ပြီးတော့ဒါတင်ခင်းသာရောဟိုမှာတင်လိုက်နော်တင်ခင်းသာရောနောက်မန်ထာကျွန်တော်ပြောတာတင်ခင်းသာတင်နောက်ဒီမှာကျွန်တော်တို့ကနိုင်ချာကားမှာလို့အလန့်အမောင်းလေးတွေလောက်ပြအောင်နော်မန်ထာဟိုမျက်စိရင်တော့အောင်ပေါ့နော် adjustment layer နဲ့လောက်ပြရတယ်အလောက်တစ်ခုလို့ရှိရင် adjustment layer အကုန်လုံးပြပါရင် adjustment layer အဖာဒါ overall နဲ့ color correction ဒါတစ်ခုလုံးအတွက်ပေါ့နော်အဲဒီမှာ color correction curves နဲ့လုပ်မယ်အာပုံမှန်အပြန်ဒီ action card တွေကြတော့အမှောင်ရှားရတယ်အမှောင်ရှားရတဲ့အကြောင်းရင်းပါလို့ပြောအဖက်တွေအများကြီးသုံးတဲ့အခါကျတော့ဟိုအလိမ်ပေါ်မှာဆိုလို့အမှန်ကဗီဒီယိုဆိုတာလိမ်တာပဲဟုတ်အဲ့လိုမျိုးနော်ဒါရောကျွန်တော်တို့ကနည်းနည်း blue ကိုနည်းတင်ပြတာအဲ့လိုမျိုးဒီအယောင်လေးလေ red နည်းနည်း short ရှားပေးလိုက် green short ရှားပေးလိုက်များတော့ပြန်ဒီလိုမျိုးပဲလေဒါဆိုရင်ကျွန်တော်တို့နေတော့လားကြိုက်နော်နောက်အဲ့ဒါကိုတခါထည့်ပြီးတော့ကျွန်တော်က color correction layer new နဲ့တော့ color correction နော်ဒါလည်း color correction နော်ဒါပါဖဲလဲ curves see you are we are curves နော်ဒီကောင်ကြတော့ကျွန်တော်ဒီကောင်လည်းမလုပ်ကျွန်တော် solid နဲ့လုပ်မယ် layer new နဲ့ solid ကနေပြီးတော့ okay နဲ့လာနော်ဒီ solid က black solid ဖြစ်အောင်ဒါကကျွန်တော်ယူလိုက်တာမ solid လားအဝိုင်အောင် solid ပေါ့နော်ဒါကိုပြောင်းချင်တယ်ဆိုရင်ရော control shift 1ဘာလို့တာလဲ control shift 1က solid setting ခေါ်တယ်ဒီကနေ control shift 1နဲ့ solid ဆိုရင်ကျွန်တော်တို့အတူကောက်ပဲခေါ်တာအကုန်လုံးအတူကောက်ပဲဟောဒါပေမဲ့ဒီကနေပြီးတော့ method တော့လို့မရဘူးလား control shift 1နဲ့လားဒါကြောင့်ဒီကောင်ကိုပြောင်းချင်တယ်ဆိုရင်ရော black okay ဒါကြောင့် black မဖြစ်တော့ဘူးလားဒါကြောင့်ကျွန်တော်တို့ဒီအလန့်အမှောင်လေးတယ် video တကအစားမှာဘာဖြစ်ရမလဲအမှောင်ပြရမှာပေါ့နော်ဒါကြောင့် opacity တရားရခံလုံးဖြစ်ရမှာပေါ့နော်အဲဒီကိုတော့လို့ရှိရင်ရောအဲဒီကိုတော့လို့ရှိရင်ကျွန်တော်ကတရားအောင်ကြတော့0ထားပေးရတော့ဗောနော်0ထားပြီးတော့ဒါမလန်းတော့ဘူးလားလန်းတော့ဒါဆိုရင်ဒီနေရာမှာအလင်းအကုန်ပေးရဒီနေရာမှာကုန်ပေးရမှာကျွန်တော် KB တလုံးဒီမှာချမှန်းချပြီးတော့ဟိုးတော့မှန်းဒီကိုတော့မှန်းဒီမှာပါဖြစ်မှာတရားရခံလုံးပြန်ပြရအဲ့ခါမှာဒီလိုမျိုးဖြစ်တာဗောနော်အဲဒါဆိုရင်ကျွန်တော်ကဒါအလင်းအမှောင်ခင်တော့ကျွန်တော်ဒါမှာမပိတ်တော့ဘူးလားပိတ်တော့ဗောနော်ဒီမှာအလင်းအားနဲ့မမောင်းမောင်းရားနဲ့မလန်းလာဘူးလားလန်းလာတော့နော်
dasyen nak terus jono cama mana. Lea lea new new ane solid solid mah belas solid berjulang. Di kong jaro di Alice tu lene ni ada apa ni? Naga cah jaga di mana tu ni apa? Di lembah. Yo, feda pih mana? Feda feda mana? Biar jono tiangga sepi mana? Tiangga sepi lah. Dah luchen lah, alih luchen lah. Yada apa dia lah? Beo dia lah. Aisyro, adu. Satu ayat lagi yang na, jadi mewah. Dah faham dah, yang bila ni apa lagi na, jadi mewah. Na, elsa dia, mesti dah lalu. Mana mesti dah lalu? Dah, yang saya jaga ni, pung saya dah jauh ni dah lalu. Dah jangan jauh, nak saya dekuk lalu apa na? Nak saya dekuk hari, abah ni yang, awak ni yang, luda luda biar lah, luda lah. Abah ni yang, awak ni yang, luda lah. เราได้ละเลยอ่ะที่ตั้งแต่คนงูจีละไอ้สังคนงูยาตัวเลยเนาะนี่อยู่จัสมินเลยอ่ะจัสมินเลยอ่ะนะไอ้เราโอ้จีเนาะอ่ะแฟกันเนี่ยแฟกันกูเทียบอ่ะแฟกันอ่ะบาเพลสเนาะสไตล์ไลส์แฟกันเนาะสไตล์ไลส์มาโมชันไทป์เนาะโมชันไทป์โมชันไทป์มาจีเนาะรู้ว่าดีอัพผู้ให้อัพผู้ให้เนี่ยมาคนนั้นเนี่ยก็ดัตมาชอบดีไม่พิจารณาชูยังพิจารณานั่นแฟกันกูเทียบมาแฟกันเนี่ยโมชันเนี่ยโมชันเนี่ยนี่บิดอ่ะ แซมแม่แซมแม่มาคอมโพเซ่แม่คอมโพเซ่แม่วิดออริจินัลเนาะออริจินัลอ่ะแม่เช่ชอบไปละแต่ฉันดูไม่มีอะไรหรอกนะแต่ฉันจะก็มาดูไม่ใช่หรอกใช่หรอกเนาะแต่ฉันดีกว่ารู้อะไรรู้เชื่อรู้ยังเนาะที่แพ้รู้อะไรรู้เชื่อมันชีวิตเราดีกว่าเลยเรื่องผีผิวเราจริงไหมจริงหรอแต่ฉันแพ้ได้ตามยาอะไรปะดีมามีมีเชื่อรู้ยังเลยก้าก้าลายอย่างมีทุ่งลายเลย เราจะต้องส่งด้วยใช่ไหมฮัลโหลเราส่งด้วยนะไม่ได้เราไปดูเราอยากมาได้แต่ไม่อยากเลยไปทำสิจะมาไม่อยากเลยอยาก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 อย
ရောနော်25လောက်ထားလား26လေးရတော့နော်ဒါအအသင်ကျွန်တော်ပြောတဲ့အသင်မပါဘူးလေအဲ့ကြောင့်25လောက်ထားလားနော်ဒါ okay နေလိုက်မှာဒါကြောင့်ကျွန်တော်တို့ save တစ်ခေါက်လုပ်လိုက်အောင်နော်ပြီးရင်ပါတော့မလားဒီနေရာမှာ select တစ်ခုမဝင်ကျင်နဲ့နော်ဝင်လို့မရဘူးဒီမှာတစ်ချက် select ဖြုတ်မှာဖြုတ်ပြီးရင်ပြတော့မလား composition composition နေပြီးတော့ add to render queue နော်ဒါအင်္ဂလိပ်လိုလည်းကျွန်တော်ပြောပါမယ် add to render queue နော်ဒီဘောပါစမ်း control and နိုင်လိုက်တယ်နိုင်လိုက်တဲ့အခါကျတော့ဒီမှာ render queue လေးထဲဝင်လာ back setting ကတော့ကျွန်တော်တို့မလုပ်ထားပြရမလားအနည်းတန်းရွေးထားပြရမလားoutput module ဆိုတာ format ရွေးရမယ့်နေရာ format ရွေးရမယ့် lossless နေရာကိုတစ်ချက်ထည့်လိုက်တာတစ်ချက်ထည့်ပြီးရင်ကိုပါ format ယူမယ် format နေရာမှာ h26 လေးယူမယ်ယူပြီးရင်အစံပါတဲ့အတွက် audio output ပေါ့နော် output နော်ပြီးရင် okay နိုင်မှာပြီးရင်ဒီနေရာ bg play ဆိုတာပါလား desktop ပေါ်မှာကျွန်တော်တို့ကဒါဥပမာပေါ့နော် car he ပါလား car he test tsd test by ကျွန်တော်ကနော်ပြီးရင်ကျွန်တော်တို့ save လုပ်မယ်ပြီးရင်မလုပ်မလား render လုပ်မယ် render ထုတ်တဲ့အခါမှာကြာတော့ဒီကောင်ဒါတိတ်တော့မချဘူးပြန်လိုက်တယ်ဒါတော့အဖက်တွေတပုံကြီးထားပေးတယ်လေပြီးပြီးတော့ပါနော်မြင်ပါနော်ဒီ delete ပြီးတော့ save လုပ် save လုပ်ပြီးတော့ဒီကောင်လေးပိတ်ပြီးတော့ကျွန်တော်တို့နမူနာလိုကြည့်တဲ့ဟာတွေကိုဖွင့်ကြည့်အောင်ဒါအခုနကဒါလည်းမဆိုင်ဘူးဒါဒီဖက်လားဒါဒီဖက်လားခုနနမူနာလောက်တာဒီကောင်ပေါ့နော်နန်ထဲဆိုတာဒါလေးကိုဖွင့်ကြည့်လိုက်မယ် Okay မကြောက်လဲကျေးဇူးတင်ပါတယ်နော်